မင်္ဂလာပါခင်ဗျာမြစည်းမသတင်းဌာနရဲ့ချစ်တော်အညာမြေအစီအစဉ်ကနေကြိုဆိုပါရစေ။ကျွန်တော်ဒီကနေ့အစီအစဉ်မှာတော်လန်ရေးနဲ့ရံပုံငွေဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးသွားမှာဖြစ်ပါရခင်ဗျာ။ဒီဆွေးနွေးရမစခင်မှာကျွန်တော်တို့လက်ရှိຫນွေဦးတော်လန်ရေးမှာတိုက်ပွဲဝင်နေကြတဲ့သူတွေဘယ်လိုမျိုးများရံပုံငွေရှာနေကြသလဲဆိုတာနဲ့ပတ်သက်ပြီးတော့မင်းစီမကဒီအဖွဲတစ်ဖွဲ့ရဲ့ရံပုံငွေရှာနေတဲ့ရက်တည်ရဲအတွက်လုပ်နေတဲ့နီလန်တစ်ခုနဲ့ပတ်သက်လို့စက်တင်ဘာလ20ရက်နေ့ရုပ်သံအစီအစဉ်မှာထုတ်လွှင့်ခဲ့တဲ့သတင်းပုဒ်ကိုကျွန်တော်ရင်ဆုံးဖွင့်ပြပါမယ်။သတင်းကောင်းစင်ကတိုက်ရင်စိုက်ရင်တိုက်နေကြတဲ့ MPDF ရဲဘော်များဆိုတဲ့သတင်းကိုကြည့်ကြရအောင်ပါခင်ဗျာ။အဲ့လိုလုံးရတယ်ဗျ။အခုမြင်နေရတဲ့မြေဘဲဆိုင်နေကြတဲ့သူတွေဟာတောင်သူလေသမားကြီးတွေမဟုတ်ကြပါဘူး။စစ်အာဏာရှင်ကိုလက်နက်ကင်တော်လှန်ဖို့ပြင်းပြတဲ့စိတ်ဆန္ဒနဲ့ထွက်လာခဲ့ကြတဲ့ပြည်သူကာကွယ်ရေးရဲဘော်တွေပါ။သူတို့ဘာကြောင့်အခုလိုအာတုံခွန်ဆိုင်မြေဘဲဆိုင်ပြိုးနေကြတာပါလဲ။တော်လှန်ရေးကာလာကြလာရတဲ့မြောက်ကတော့ပြည်သူလူထုရဲ့ထောက်ပံ့ပေးနိုင်မှုအင်အားနဲ့လာကြောင်းကျွန်တော်တို့အနေနဲ့သာနဲ့ရေကာအတွက်အသင့်လျော်တဲ့ထင်တို့ဒီမြေဘဲကိုဆိုင်ပြိုးပြခဲ့တာပါ။ဒီပြည်သူလူထုအနေနဲ့အဆင်မပြေတဲ့နောက်မှာစီးပွားရေးအဆင်မပြေတဲ့နောက်မှာကျွန်တော်တို့ကလည်းဒီပြည်သူလူထုကိုမခိုမကပ်ဖဲနဲ့တပိုင်တနိုင်ကိုယ်တိုင်ဆိုင်ပြုရေးလေးကိုတက်ညီတက်ညီဆောင်ကနေပါအခုပြောသွားတဲ့သူတွေကတော့မုံရခရိုင်တက်ရင်တက်ဒီမိုတက်ခွဲကရဲဘော်တွေဖြစ်ပါတယ်ပြည်တွင်းစီးပွားရေးကျဆင်းမှုကြောင့်တက်ဖွဲ့ရန်ပုံငွေရရှိမှုနှေးပါလာတဲ့အခါရသမြငွေကိုမဖြစ်မနေလိုအပ်တဲ့လက်နက်ခရိုင်ဖြည့်တင်းဖို့ကလွဲပြီးတခြားကဏ္ဍတွေမှာအကုံအကြမများစေဖို့ရာအခုလိုပဲစိုက်ပျိုးရေးကိုဆက်လုပ်လာခဲ့ကြတာပါကျွန်တော်ဒီဘက်မှာရေမြေနေထားရလဲကောင်းတာကြောင်းလဲပေါ့မြေဘဲကိုအဓိကဆိုက်ပျိုးခဲ့တာပေါ့မျိုးစေ့ကိုတော့ပြည်သူတွေဒီကလောအပ်ပြီးကူညီပြီးတော့ကျွန်တော်တို့တစ်ဆင့်ပေါ့နော်ဆိုက်ပျိုးဖို့အတွက်မျိုးစေ့ကိုပြန်လဲကူညီရရှိရပေါ့ဒီဆိုင်နီပျိုးနေနဲ့ထိန်းသိမ်းသောက်ချောက်နေရတော့အတွင်းရုံကြီးတဲ့ရဲဘော်တွေကလည်းတိတ်မရှိဘူးပေါ့နော်ဒါကြောင့်မို့ကျွန်တော်ညီသက်ရာတိုက်ပျိုးရေးအတွင်းရုံရှိတဲ့ပြည်သူလူထုတချို့တည်းကနေပြီးတော့မှကူညီတောင်းတာပေါ့ကျွန်တော်တို့မြေဘဲကိုအဓိကကတော့စီထွက်သီးနှံအနေနဲ့စိုက်ပျိုးတယ်ပြီးတော့ကျွန်တော်တို့ရဲဘော်တွေအတွက်ဟိုရိတ်ခါပေါ့နော်မြေဘဲဆံကိုကြော်ပြီးတော့ကျွန်တော်တို့ခမင်းနဲ့စားရတယ်ပေါ့လောစေတော့ဒီမိုးရွာကြီးရိတ်ခါတဲ့ဖို့ခက်ခဲတဲ့အချိန်မှာကျွန်တော်တို့မြေဘဲကိုအဓိကအားထားပြီးစားရတဲ့အချိန်လေးတွေရှိပါတယ်ဗျလက်ရှိမြမငွေကြီးတန်ဖိုးကျဆင်းတာကြောင့်တပ်ဖွဲ့ဝင်တွေအနေနဲ့မောင်းပြန်တနက်ဝဲဖို့မဆိုထားနဲ့ခဲရန်ဖြစ်တဲ့နိုင်ဖို့တောင်အချက်တွေ့နေကြတယ်လို့သိရပါဗျ။မုံရခရိုင်တက်ရင်တက်ဒီမိုတက်ခွဲဟာမိုင်းနဲ့လက်လုံတနက်တွေပဲအဓိကထားထုတ်လုံနေရင်မောင်းပြန်နဲ့တိုက်ပွဲဝင်နိုင်မယ်။သူတို့တွေရဲ့အိမ်မက်ကတော့အလံဝေးလို့နေစေပါပဲ။ရဲဘော်တွေအလုံးရှိတန်းသွားဖို့ရလက်နက်ခဲရန်အင်အားအယောက်စီအောင်မလုံလောက်တဲ့အတွက်နောက်တန်းမှာကျန်နေတဲ့ရဲဘော်တချို့တစ်ဝက်ကပြည်သူတွေအတွက်ရာခဲဝိုင်းကူလှုပ်ပေးကြသလိုအဖွဲ့ဝင်တွေကိုယ်တိုင်အတွက်လည်းမြေပဲစိုက်ပြီးတက်တွင်းရိတ်ခါကိုဖြည့်တင်းနေကြရပါတယ်။ရဲဘော်ညီကိုတွေကလည်းစကားစကိုဒေါ်လန်ဖို့တော့တော့ဒီအဓိကယူရပြီးလာခဲ့တာပေါ့။ဒါပေမဲ့အခုလိုမြေပဲစိုက်နေရမျိုးကြတော့မြေပဲစိုက်နေရဆိုပေမဲ့ညီတော်တာမျိုးတော့မရှိတော့ဘူးပေါ့။ဘာလို့လဲဆိုတော့ဒီအခုလိုမြေပဲစိုက်ပြနေရလည်းစကားစကိုဒေါ်လန်နေတဲ့အချိန်မှာဒါတောင်းတနေရကနေကူညီအားဖြည့်တာပဲလေဒီမိုတက်ခွဲတဲ့ကရဲဘော်တွေဟာ28ယောက်စီအဖွဲ့ခွဲပြီးအလှဲ့ကြမြေပဲစိုက်ပျိုးကြပါတယ်တက်ခွဲအတွက်နောက်တန်းမှာကြရတာဝန်ထမ်းရင်းရှေ့တန်းကိုလည်းတက်လှဲ့သွားလို့စစ်ကောင်စီတက်နေလဲတိုက်ပွဲဝင်နေကြပါတယ်ဒီမိုတက်ခွဲလိုပဲတက်တွင်းရိတ်ခါအတွက်တနိုင်တစ်ပိုင်းစိုက်ပျိုးမွေးမြူရေးလုပ်ရေးနေ့စဉ်မအားမလတ်တော်လန်ရေးအတွက်ဝန်တာကိုရတဲ့နည်းနဲ့ဆက်ထမ်းနေကြရတဲ့ရဲဘော်တွေကလည်းဒုနယ်တီရှိနေပါတယ်ဒီတိုက်ပွဲကကျွန်တော်တို့ပြည်သူလူထုတရအောင်ပူပေါင်းပါဝင်တဲ့ပြည်သူတိုက်ပွဲဗျကျွန်တော်တို့လက်နက်ကင်ဖွဲ့စည်းတွေကလည်းပြည်သူလူထုရဲ့ထောက်ပံ့ပေးမှုနဲ့ကျွန်တော်တို့ရပ်တည်နေရတဲ့ဖွဲ့စည်းတွေဖြစ်တယ်။ဒါပေမဲ့ရံပုံငွေပိုင်းနေနဲ့ကြတော့ကျွန်တော်တို့အားနဲ့သွားတဲ့အခါမျိုးမှာကျွန်တော်တို့အဖွဲ့စည်းတွေရည်ရှည်ပေါ့နော်ဘလို့ရှေ့ဆက်ရပ်တည်မလဲလိုအပ်ချက်တွေကိုဘလို့ဖြစ်မလဲဆိုတဲ့အတွေ့အမျိုးကျွန်တော်ခေါင်းဆောင်တယောက်အနေနဲ့တွေးမိတဲ့အချိန်မှာတော့
စိတ်သက်ကြသားမျိုးတဲ့အခါမျိုးတွေရှိခဲ့ပါတယ်။ဒါပေမဲ့ကျွန်တော်တို့ຫນွေဥတော်လန်ရေးမှာကြာဆုံးသွားတဲ့ရဲဘော်တွေအဲ့အတွက်အဲ့မျက်နှာတွေကိုကျွန်တော်ပြန်မြင်ပြီးတော့အတင်းပြီးတော့ကျွန်တော်ရှေ့ဆက်ပါတယ်။ပြီးတော့ဒီတိုက်ပွဲကလည်းဒီကျွန်တော်တို့မတရားအာဏာသိမ်းထားတဲ့စစ်ကောင်စီကိုကျွန်တော်တို့ကိုယ်တိုင်ပဲတိုက်ထုတ်မယ်အမြင့်ပြမရမယ်ဆိုတဲ့စိတ်နဲ့ကျွန်တော်အတင်းပြီးတော့ရှေ့ဆက်ပါတယ်ဗျ။ဒီနေ့ဆွေးနွေးခန်းတွေမီစီမာကဖိတ်ခေါ်ထားသူတွေကတော့ပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်ဦးစောထက်ပါ။သူကစကိုင်းတိုင်းပလဲမြို့နယ်တိုင်းဒေသကြီးအမှတ်၁မဲဆန္ဒနယ်မြေကနေ2015ရွေးကောက်ပွဲမှာရော2020ရွေးကောက်ပွဲမှာရောအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့တိုင်းဒေသကြီးတွတ်တော်ကိုယ်စားလှယ်တူဖြစ်ပါတယ်။လက်ရှိမှာတော့ပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်ဖြစ်ပါတယ်။နောက်တူကကျွန်တော်တို့ရင်းမပင်ဆလင်းကြီးတေးရွာဘောင်းစုံတပိတ်ကော်မတီကိုဦးဆောင်သူဦးလွန်းသူဖြစ်ပါတယ်။နောက်တူကတော့ရင်းမပင်ခရိုင်လူငယ်သူရဲကောင်းတက်ကခေါင်းဆောင်ဖြစ်သူကိုဗလာဖြစ်ပါတယ်။ဒီနေရာမှာကျွန်တော်ကရှေ့ရနှောက်ကိုဦးတက်ပြီးတော့ကိုဗလာကိုတော့ကိုတက်တယ်ဆိုတော့နည်းနည်းလေးပွားတယ်လို့ဖြစ်နေပါတယ်ကိုဗလာကတကယ့်ကိုလူငယ်တူဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာဥတက်ပြီးတော့မပြောချင်မှဖြစ်ပါတယ်ဆိုတော့ကိုဇော်ထဲကိုလွမ်းသူကိုဗလာမီစီမအစီအစဉ်မှာပါဝင်ဆွေးနွေးပြီးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ကိုဗလာစီကကျွန်တော်တို့အင်တာနက်လိုင်းကတော့တက်လိုက်ကြလိုက်နေဖြစ်နေတဲ့အတွက်ကိုဗလာကဒီလိုပဲတက်လိုက်ဆင်းလိုက်ဖြစ်နေမှာပါမျိုးဝင်ဖြစ်စေအခုကိုဇော်ထဲရှိတယ်ကိုလွမ်းသူရှိတယ်ကျွန်တော်တို့ဆွေးနွေးခန်းစားလိုက်ကြရအောင်ပါအားလုံးပဲမင်္ဂလာပါဘေးရန်ကင်းကင်းရှိကြပါစေလို့လည်းကျွန်တော်ဆန္ဒပြုပါတယ်ခင်ဗျာကျွန်တော်ပထမဆုံးကိုလွမ်းသူနဲ့စလိုက်ပါမယ်ဆိုတော့ကိုလွမ်းသူကကျွန်တော်တို့စီစဉ်မစခင်မှာရှေ့မှာကျွန်တော်တို့အလဘတလဘပြောကြတဲ့အခါကျတော့ကျွန်တော်သိထားတာကိုလွမ်းသူက2021ခုနှစ်ဖေဖော်ဝါရီလနေ့မှာစစ်တပ်ကအာဏာသိမ်းတဲ့အချိန်တုန်းကစောက်လို့ရေလုပ်ငန်းလုပ်နေသူလို့ကျွန်တော်သိထားတယ်တခါကိုလွမ်းသူကအင်ဂျင်နီယာဘွဲ့ရအင်ဂျင်နီယာတယောက်လို့ကျွန်တော်သိထားတယ်ဆိုတော့အခုတော့အဲ့ဒီတင်ထားတဲ့ပညာရထားတဲ့ဘွဲ့တွေကိုစွန့်စောက်လို့ရေလုပ်ငန်းတွေကိုရက်လို့လို့လည်းမရ online ရေးထဲမှာပါဝင်နေသူတယောက်ဖြစ်နေတာပေါ့နော်ကိုလွမ်းသူဟုတ်တယ်ခင်ဗျာဟုတ်အရင်လုတ်ခဲ့တာကိုလွမ်းလားဗျလွမ်းလားဗောဗျာအခုသူများတွေလုံနေတယ်နော်ဟောပြန်လုတ်ချင်တာโอเคအေးဗျာအားလုံးပဲကိုလွမ်းသူလိုပဲဆန္ဒရှိကြတယ်လို့ကျွန်တော်အဲ့လိုပဲနားလဲပါတယ်အမြန်ဆုံးဘဝတွေပုံမှန်ပြန်ရောက်ကြစေပါလို့လည်းကျွန်တော်ဆန္ဒပြုရပါတယ်ဗျာဆိုတော့ကိုလွမ်းသူရေကိုလွမ်းသူကဒီရင်းပြင်ဆလင်ကြီးဒီကကြွရကြွရဘောင်းစုံတပိတ်ကော်မတီကိုဦးဆောင်နေသူဆိုတဲ့အခါကျတော့ကိုလွမ်းသူတို့အဲ့ဒီမှာလုပ်နေကြတဲ့တပိတ်ကော်မတီအနေနဲ့ဆန္ဒပြပွဲတွေမှာကိုလွမ်းသူတို့ကမှဆန္ဒပြပွဲတွေကနေ့စဉ်လို့တောက်လျှောက်လုပ်နေတာကျွန်တော်သိထားပါတယ်နော်နေ့စဉ်ရက်ဆက်လို့ပဲဟိုရက်ကိုညာနဲ့ချိနေပြီပေါ့နော်ကျွန်တော်ရေးအတွက်တော့ကျွန်တော်ဒီကြောင်မှတ်မိတော့ကိုလွမ်းသူပဲထည့်ပြောပါဆိုတော့ကိုလွမ်းသူတို့ဘယ်လိုများရက်တည်နေကြပါသလဲခင်ဗျာโอเคဟိုကျွန်တော်တို့အဓိကရက်တည်ကြတော့ကျွန်တော်ဒီမိတ်ဆွေငယ်ချင်းတွေပေါ့နော်အဓိကဒီမိတ်ဆွေငယ်ချင်းတွေရဲ့အခုပါတယ်ပြီးရင်ဒီတကံလူလူတွေရဲ့တကယ်ကိုကျွန်တော်တို့ဒီပူပေါင်းပါဝင်မှုအခုညီပံ့ပိုးမှုတွေနဲ့ကျွန်တော်တို့ဒါရည်တည်နေတာဖြစ်ပါတယ်ခင်ဗျာဆိုတော့လက်ရှိရန်ပုံငွေရတဲ့အခြေအနေကရောဘယ်လိုရှိပါလဲအခြေအနေကဟိုရည်တည်နိုင်တဲ့အခြေအနေမျိုးရှိပါရဲ့လားโอเคဟိုလက်ရှိရန်ပုံငွေရတဲ့အခြေအနေကတော့ကျွန်တော်ရှေ့မှာပြောခဲ့တယ်လို့ပေါ့ဗျာဒီအမေစစ်ငွေချင်းတွေရဲ့အဲဒီဈေးနေရတယ်ပြီးရင်အဲလူလူပေါ့နော်လူလူအများစုစီကကျွန်တော်တို့ရရှိပါတယ်ပြီးရင်တော့ကျွန်တော်တို့ဒီသက်ဆိုင်ရာဒီ variety အဲ team နေပေါ့နော်ဒီဒီ zone variety team နေရာနေသူတို့သက်ဆိုင်ရာကဏ္ဍလိုက်လူအများရှိပါတယ်ကျွန်တော်တို့ကလည်းဒီတပိတ် company ဆိုရင်တပိတ် company တရားစိုးကိုကျွန်တော်တို့လုပ်ဆောင်နေတာပေါ့ခင်ဗျာဒီ event social media support အဲစရှိတယ်ပေါ့နော်ကျွန်တော်နိုင်တဲ့ကဏ္ဍတွေမှာပိတ် company တရားနေနေကျွန်တော်တို့အဲ့ဒီအခုဆိုရင်လည်းကျွန်တော်တို့တော်တော်များများတော့မအောင်ကျွန်တော်တို့ဒီကျောင်းကျမ်းမာရေးသက်ဆိုင်ရာဒီ MOH နဲ့ချိတ်ဆက်ဆောင်ပြီးတော့ကျောင်းကျမ်းမာရေးကိုတော့ big concept ပြီးတော့လုပ်တယ်အဲ့ဒါကြီးလည်းသက်ဆိုင်ရာဒီကျောင်းကျမ်းမာရေးပိုင်းကနေဆိုပြီးတော့ project ချိတ်ဆက်မှုတွေနဲ့ကျွန်တော်ရရှိပါတယ်ကျွန်တော်တို့ဆိုတဲ့မျိုးကျွန်တော်ဆက်ဆံသွားတယ်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ကိုလန်းသူကျွန်တော်ကိုလန်းသူဘက်ကိုနောက်ထပ်မေးစရာဆွေးနွေးစရာလေးတွေပြန်လာပါဦးမယ်ကိုဗလာကတော့အခုချိန်ထိ line မတက်လာပြန်မတက်လာသေးပါဘူးဆိုတော့ကိုဇော်တဲ့ဘက်ကိုကျွန်တော်လှည့်လိုက်ပါမယ်ကိုဇော်တဲ့ကဟလာတိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်တော့2015မှာတော့စကိုင်းတိုင်းဒေသကြီးလွတ်တော်ထဲမှာလွတ်တော်ကိုယ်စားလှယ်တယောက်အဖြစ်နဲ့เนาะတိုင်းအပြာကိစ္စတွေအဓိကကိုတိုင်းဒေသကြီးနဲ့သက်ဆိုင်တဲ့ကိစ္စတွေကိုကိုယ်စားတဲ့လှုပ်ဆောင်ခဲ့ရမယ်လို့ကျွန်တော်နားလည်ပါတယ်2020ရွေးကောက်ပွဲမှာကတော့ကိုယ်စားတဲ့သူလွတ်တော်ခုံမှာကိုထိုင်လိုက်ရတဲ့အချိန်ကြီးမရောက်ခဲ့ရဘူးပေါ့เนาะဆိုတော့ကိုယ်စားတဲ့
လွတ်တော်ကိုယ်စားလှယ်တက်တန်းငါးနှစ်အတွင်းမှာအတော်လေးပြည့်စုံရခဲ့လားငါးနှစ်အတွင်းမှာဆိုတော့ဟိုပေါ့ဟိုပြည့်ပြည့်စုံစုံမဟုတ်ပေမဲ့ဟိုထိုက်တင်တဲ့လောက်ပေါ့နော်ထိုက်တင်တဲ့လောက်တော့အတွေ့အကြုံတော့ရခဲ့ပါတယ်ဗျာကိုယ်တော်တဲ့လွတ်တော်ကိုယ်စားလှယ်တယောက်အဖြစ်ဝင်ရောက်လှုပ်ဆောင်ရတာကိုရောဘယ်လိုသဘောထားရှိတယ်လဲကျေနပ်သလားသို့မဟုတ်စိတ်ညစ်သလားကျင်းနပ်ပါတယ်ဗျကျင်းနပ်ပါတယ်ဆိုပေမဲ့ဒီဒီပြည့်ပြည့်ဝဝတော့မဟုတ်ဘူးပေါ့ဗျာဘာကြောင့်လဲဆိုတော့ဒီဒီကိုယ်နိုင်ငံကကျွန်တော်တို့2015မှာကိုယ်စားလှယ်ဖြစ်လာတဲ့အခါမှာစပြီးတော့ဒီမိုဒီလမ်းကြောင်းပေါ်ရှောက်လန်းရတာဆိုတော့ဟိုပြည်သူတို့ကကိုယ်လုတ်ပေးကျင်တာနဲ့ကိုယ်နိုင်ငံရဲ့လက်ရှိဗန္ဓာရေးအခြေအနေနဲ့ပေါ့နော်အကြောင်းမျိုးမျိုးကြောင့်လုတ်ပေးကျင်တယ်လို့လုတ်မပေးနိုင်တဲ့ဟာတွေလည်းရှိပါတယ်ဗျလောလောများများအဲဒီဟာတွေအတွက်တော့ဟိုပြည့်ပြည့်ဝဝကြီးတော့မကျင်းနပ်နိုင်ပါဘူးကျွန်တော်တို့လုတ်ပေးကျင်တာနဲ့စရင်လုံနိုင်စွမ်းကနိုင်ငံတော်ရဲ့ဘတ်ဂျက်ပေါ်မူတည်ပြီးတွားရတာဆိုတော့ပြည်ပြဝဝမလုတ်ပေးနိုင်တာကြီးလည်းရှိပါတယ်ဗျ။ဆိုတော့ကိုဇော်ထက်က2020ရွက်ကောက်ပွဲနိုင်ပြီးတဲ့အချိန်မှာပေါ်လာမဲ့လွတ်တော်သစ်အတွက်ဟလာလွတ်တော်တက်ဖို့ဒီလွတ်တော်တက်တန်းလာမဲ့ဒီလွတ်တော်တက်တန်းကာလအတွင်းငါဘလူတွေလုတ်လိုက်မယ်ဟဲ့ဘလူတွေစူးနေလိုက်မယ်ဟဲ့ဟလာကုတီတာတိုးတက်ရတိုးတက်ကြောင်းတိုင်းပြည်လုံးတိုးတက်ရတိုးတက်ကြောင်းဒီထက်ပိုပြီးတော့ကောင်းမွန်ရကောင်းမွန်ကြောင်းလုံးလိုက်မယ်ဟဲ့ဆိုတဲ့အစီအစဉ်တွေတွေးတွေကိုဇော်ထက်မှာစဉ်းစားထားတာတွေပြင်ဆင်ထားတာတွေရှိမှာပေါ့နော်ဟုတ်ကဲ့ဗျအဲ့ဒါကတော့ကျွန်တော်တို့ကဒီ2020ရွေးကောက်ပွဲအောင်ပြီးတာနဲ့ဒါကတော့ဟိုဟိုပထမ15တောင်ကတော့ဟိုပလဲနေပလဲနေပေါ့နော်ဒီလိုကိစ္စပဲစဉ်းစားခဲ့တယ်ကျွန်တော်တို့2020မှာတော့ဟိုကျွန်တော်တို့ရဲ့ဒီမိုကရေစီလမ်းကြောင်းကအဲ2020ရွေးကောက်ပွဲလည်းပြီးသွားပြီဆိုတော့အဲတော်တော်လေးလည်းအရှိန်ဟုံ2020နောက်ပိုင်းမှာကောင်းလာမယ်ပေါ့နော်ကောင်းလာမယ်ဆိုတော့ကျွန်တော်တို့ကဒီကိုကတိုင်းဒေသကြီးကိုစားပြုဆိုတော့အဲကိုတိုင်းဒေသကြီးနဲ့တင့်လျော်မဲ့ဒါဥပဒေတွေပေါ့နော်လိုအပ်တဲ့ဥပဒေတွေဒါတွေဘာဟိုရေးဆွဲရအစ်စ်ရေးဆွဲရမယ်ပြင်ဆင်ရမယ်ပေါ့ဘယ်အချက်တွေကတော့အဓိကအရေးကြီးတယ်ပေါ့ကိုစိတ်ကူးနဲ့ကိုတော့ရှိခဲ့ကြပါတယ်ဗျအဲ့တော့အနာသိမ့်လိုက်တယ်လို့ကိုဇော်တဲ့သတင်းကြားတဲ့အချိန်ကျတော့ဒီစိတ်ကူးတွေအကုန်လုံးသွားပြီလို့တွေးလိုက်မိလားအဲတွားပြီလို့တွေးလိုက်တော့ဒီလိုပြကျွန်တော်ဒီအာနာသိန်းနဲ့မနက်ကညာဦးပိုင်းမတဲ့ကျွန်တော်တို့ကဒီအပေါ်မှာစိုးတထိတ်ထိတ်နဲ့စောင့်နေရတာပေါ့ဗျ line ပေါ့အမြဲတမ်းဖွင့်ကြည့်ရတာမအိပ်နိုင်ဘူးမနက်မိုးလင်းကန်ဒီမှာအိပ်ပြောသွားတယ်ဆိုတော့အိမ်ကကျွန်တော်ဟိုအကူတွေညီတွေညီမတွေနောက်မှာအိပ်ရထားနောက်ဟိုနောက်ကျသွားတာပေါ့ကျွန်တော်ကအိပ်ရထားလာတဲ့အချိန်သူတို့အားလုံးကအိပ်ရနိုးနေနေပြီမျက်နှာတွေကလည်းမကောင်းဘူးပေါ့နော်အားလုံးကမျက်နှာတွေလည်းမကောင်းဘူးဆိုတော့ကျွန်တော်ကလည်းမပြောဘူးကျွန်တော်ကလည်းအဲ့ဗျာဟိုတဘောပေါက်လိုက်ပြီပေါ့နော်။တွားပြီဒီကောင်ကြီးအာနာတိမ့်ပုံကြပြီပေါ့။ကျွန်တော်ဖုန်းကိုလည်းကြည့်လိုက်တော့အားလုံးအင်တာဟိုဖုန်းလိုက်နေအားလုံးပြတ်တောက်နေ။ဒါနဲ့ကျွန်တော်လည်းမျက်နှာလေးပစ်ပြီးတော့အိမ်ကမိသားစုလည်းမမေ့ရတာပေါ့။အဲလက်ဖက်ဆိုင်ထွက်သွားတဲ့အချိန်ကြမှာအဲအားလုံးကဟိုဖူပွက်နေကြပြီပေါ့လေ။အာနာတိမ့်တဲ့ပုံမှာမကျင်းတဲ့ချက်ပဲ။ဆိုတော့အဲ့ဒီနေ့ကနေနောက်ပိုင်းမှာဟလာကုဇော်ထက်ကတိုင်းဒေသကြီးလွတ်တော်ကုဇလဲဆိုတဲ့လွတ်တော်ကုဇလဲဆိုတဲ့အခါကျတော့ဟလာပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေဆိုကြပါစို့ကျွန်တော်တို့ပြည်သူ့လူတော်ကုစားပြုကော်မတီ CRPH ပေါ်လာတယ်နောက်တစ်ခါလူသားညွေဆိုရ NUG ပေါ်လာတယ်ဒါရီကနေပြီးတော့ဟလာပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေပေါ်ဖို့အတွက်လုပ်ခဲ့ကြတယ်ဆိုတော့ကုဇော်ထက်အနေနဲ့ကအဲ့ဒီအချိန်ကလာတွေတဲ့ကတည်းကဒါပြည်သူ့အုပ်ချုပ်ရေးအဖွဲ့ဖွဲ့စည်းဖို့အတွက်လဲမျိုးနဲ့ဗီဒီယိုချုပ်ဖွဲ့ဖွဲ့စည်းဖို့အတွက်ကိုစော်တဲ့စားလုပ်ခဲ့တာပေါ့ဟုတ်ပါရဲ့ဗျကျွန်တော်တို့ပလဲနယ်ကမြို့နယ်ပြည်သူ့အုပ်ချုပ်ရေးကကျွန်တော်တို့2023 3လပိုင်းထဲမှာစပြီးတော့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဆိုပြီးဖွဲ့စည်းခဲ့တာပါဗျအဲ့တော့ကျွန်တော်တို့ CRPH ရဲ့ဒီညွှန်ကြားမှုနဲ့ပေါ့လေကျွန်တော်တို့ပလဲနယ်မှာဆိုတာပလဲနယ်ကျွန်တော်တို့ဟိုပြည်သူ့ရင်ပြန်မှာပေါ့နော်ဗိုလ်ချုပ်ပန်းချံမှာတနယ်လုံးကိုကျွန်တော်တို့ကတရက်ကြိုတင်ပြီးတော့ဖိတ်ခေါ်ပြီးတော့ဒါလူလူအင်ဟာအပြည့်နဲ့ပေါ့နော်ဒီမြို့ပေါ်မှာလည်းတရားဝင်ဖွဲ့စည်းခဲ့တာပါဗျဟုတ်ကဲ့ကျွန်တော်ကိုဇော်ထက်ပြောနေနေကျွန်တော်ကောင်းနေပေါ်လာတဲ့တည်ကျင်တာလေးတခုမေးချင်ပါတယ်ကိုဇော်ထက်ကိုရောကိုလွမ်းသူရောနော်ဖြေနိုင်ရင်ဖြေပေးပါမဖြေနိုင်ရင်လည်းမဖြေနိုင်ဘူးလို့ပြောပါကြပါတယ်ကျွန်တော်တချို့ဒေသတွေမှာကြားဥပါတယ်ဟလာဒေသတခုမှာဗီဒီယိုချုပ်ရေးအဖွဲ့တွေနဲ့တခြားတော်လိုင်းအဖွဲ့စည်းတွေကြားမှာပုတ်တိုက်တာလေးတွေအဆင်ပြေတာလေးတွေကျွန်တော်ကြားဥပါတယ်ကိုဇော်ထက်တို့ကိုလွမ်းသူတို့ဘက်မှာရောအဲ့လိုမျိုးရှိလားကိုဇော်ထက်ဟုတ်ကဲ့ရှိပါတယ်ဗျအဲပုတ်တိုက်တာဆိုဒီလိုပေါ့ဟိုကျွန်တော်တို့ကဒီဒီပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကတော့ဘာပဲပြောပြောကျွန်တော်တို့ကဒီဒီအစင်းစင်းတော့ချမှတ်ထားတဲ့မူဝါဒတွေပေါ့နော်ဒီဟာတွေနဲ့အညီကျွန်တော်တို့ကဒီဒီကျွန်တော်တို့တော်လိုင်းအင်အားစုတွေရဲ့လွှမ်းမိုးနယ်မြေတွေမှာအုပ်ချုပ်ရေးရန်တရားတွေ
ဒီတရားစီရင်ရန်တရားတွေကောင်းကောင်းလည်ပတ်နိုင်ဖို့ကျွန်တော်တို့ကတော့ကြိုးစားတာပေါ့နော်ဒါပေမဲ့အချို့ပေါ့နော်အားလုံးမဟုတ်ပါဘူးအချို့တော့လက်နက်ကင်အင်အားစုတွေကအဲဒီအပေါ်မှာသူတို့ကနည်းနည်းအမြင်လွဲတာတွေရှိတယ်ပေါ့နော်သူတို့စိုးမိုးထားတဲ့သူတို့အုပ်ချုပ်ထားတဲ့ကြီးရွာတွေမှာကျွန်တော်တို့ရဲ့ပြည်သူ့အုပ်ချုပ်ရကြီးပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေရကြီးပြည်သူ့ကာကွယ်ရေးအဖွဲ့တွေလာဖွဲ့တာကိုသူတို့ကလက်မခံချင်ဘူးပေါ့နော်လက်မခံချင်ဘူးဆိုတော့သူတို့အုပ်ချုပ်ထားတဲ့စိုးမိုးထားတဲ့ရွာတွေမှာဒီလိုလာဖွဲ့ရင်အဲပြောရလို့ရှင်သူတို့အနေထားကအဲသူတို့ရဲ့အဲစိုးမိုးတဲ့နေရာမှာလာပြီးတော့နေရာလူတယ်လို့အဲသူတို့ကအမြင်စောင်းတာလေးတွေရောရှိတယ်ဗျဟုတ်ကဲ့ပါကျွန်တော်ခေါင်းစဉ်နဲ့မဆိုင်တဲ့ဟာလေးသတိရတယ်နဲ့ကျွန်တော်ပေါ်လိုက်တာပါဟိုတိကျနာလေးကျွန်တော်မေးလိုက်တာပါဒီเจ้าရာကားကိုကဟိုပြောဆိုဆွေးနွေးစရာကိစ္စတစ်ခုလည်းဖြစ်ချင်းဖြစ်လာမှာပါဆိုတော့ကျွန်တော်တို့ဒီဟာနဲ့ပတ်သက်လို့ဒီမှာပဲဖြတ်လိုက်အောင်ခုနကျွန်တော်တို့ခေါင်းစဉ်အရာပေါ့နော်ဒေါ်လိုင်းနဲ့ရံမုံငွေဆိုတဲ့ခေါင်းစဉ်အရာကိုယ်စောထက်တူရောဒီတို့ချို့ရေးအဖွဲ့အနေနဲ့လက်ရှိရမုံငွေအခြေအနေဘယ်လိုရှိလဲဗျာလက်ရှိကကျွန်တော်တို့ကဒီကျွန်တော်တို့ပလဲနယ်မှာတော့ဒီဇူလိုင်လကတည်းကပေါ့ဒီ2020နှစ်ဇူလိုင်လပဲကျွန်တော်တို့ကဟိုဒီအခွန်ပေါ့နော်လမ်းခွန်ပေါ့နော်အဲဒီဟာနဲ့စတင်ပြီးတော့ကျွန်တော်တို့လေပတ်တယ်ပေါ့ရရှိတဲ့ရမုံငွေတော့ကျွန်တော်တို့ကတိုက်ခိုက်ရေးအင်အားစုတွေကို40ရာခိုင်နှုန်းပေးတယ်အဲနောက်ဒီပညာရေးအတွက်20ရာခိုင်နှုန်းပေးတယ်ကျန်းမာရေးအတွက်20ရာခိုင်နှုန်းပေးတယ်ဒေတာဖွံ့ဖြိုးရေးအတွက်20ရာခိုင်နှုန်းဆိုပြီးတော့ကျွန်တော်တို့ကဒီပုံစံနဲ့လေပတ်နေတာအခုဒီလာရောပါဝင်ဆိုရင်ကျွန်တော်တို့ကလေးလမြောက်ဖြစ်သွားပြီပေါ့နော်ဟုတ်ကဲ့ပြုဆိုတယ်ဆိုတော့ကိုလွမ်းသူပဲကျွန်တော်ပြန်လှည့်ပါဦးမယ်ကိုဘလကတော့အခုချိန်ဒီ line အဆင်ပြေရှာသေးပါဦးကိုလွမ်းသူတို့လက်ရှိရန်ပုံငွေအခြေအနေကဆိုကြပါစို့လာလွန်ခဲ့တဲ့6လပေါ့ဗျာလွန်ခဲ့တဲ့6လပဲကိုနောက်ဆုံးပြန်ကြည့်မယ်ဆိုရင်အဲ့လွန်ခဲ့တဲ့6လတုန်းကရှိနေခဲ့တဲ့ရနေခဲ့တဲ့ရမုံဝင်နေသားနဲ့ဆိုရင်လက်ရှိဒီနေ့အချိန်တွေကဟိုတိုးတက်လာသလားဒါမှမဟုတ်ဒီအတိုင်းပဲလားဒါမှမဟုတ်ရုတ်ရော့သွားသလားဘယ်လိုအချိန်တွေရှိလဲကိုလွန်သူဟုတ်ကဲ့ဟိုပေါ့ဟိုဘိုးလေးလေးပြောရင်တော့ကျွန်တော်ယောနေသွားတာကိုပြောရအောင်အာကျွန်တော်တို့ဒီလွန်ခဲ့တဲ့6လနဲ့ရှင်းမယ်ဆိုတော့ကျွန်တော်ယောနေလာပြောရတယ်ဒါလည်းကျွန်တော်တို့စိန်ခုံမှုတွေအလုံးကြီးတဲ့အတိုင်းပဲကျွန်တော်တို့ဒီဒီလောက်ကင်ရှားပါမှုဝင်ဝင်လဲပါမှုအစချစ်တယ်ပေါ့နော်အခက်ခဲတွေအကြက်တွေတောင်းသူတွေဆိုလဲဒီကောက်ပဲတင်းနဲ့ထွက်ပြန်မယ်ဒီဟိုတာရောင်းချနိုင်ခြင်းရှိတာရဲ့အခြေမျိုးအခက်ခဲတွေအများကြီးရှိတာတဲ့ခါမှာတော့ဒီယောနေလာတာကိုတွေ့ရပါတယ်ခင်ဗျာဟုတ်ဆိုတော့ယောနေလာတာရဲ့အဓိကအကြောင်းရင်းကကိုဒေတာလူသူကိုတိုင်သူတို့ရဲ့ရက်တီခက်ခဲလာတယ်လုပ်ငန်းကင်ကန်းနေခက်ခဲလာတဲ့ခါမှာဝင်ငွေရော့ပါပြီးတော့ဒီမျိုးဒေါ်လာရေးအဖွဲ့စည်းတွေအတွက်ကိုလွမ်းသူတို့အတွက်ရမုံငွေကူညီပံ့ပိုးနိုင်တဲ့အပိုင်းအားနည်းသွားတာပေါ့ဟုတ်လားဟုတ်တယ်ဗျအဲ့ဒါကလည်းဒီပိုင်းပါဒီအလောက်ကန်ရှာပါမှုဝင်ငွေလဲပါမှုအစရှိတဲ့ဒီအရာလေးအပိုင်းပါတယ်ဒီဘက်ကကျွန်တော်တို့ဗာလဲဆိုတော့ဒီကျွန်တော်တို့ဒီဆုံးရှုံးမှုပေါ့နော်ဒီစစ်ဆောင်ကိစ္စရဲ့ဒီမိလောင်ဒီမိလောင်ဆုံးရှုံးဒီလိုမျိုးကျွန်တော်တို့ဒီပုံပံ့ပိုးရတဲ့အားစုတွေဒီအခန့်ကဏ္ဍတွေညားလာတာလေဒီဟုတ်ပြီရမုံငွေကိုခွဲခြားစိတ်ကြသွားတဲ့ဒီအကြောင်းချင်းရတွေကတခုလို့လေကျွန်တော်တို့ရှိနေမှာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ကိုဇော်ထက်တို့ရောကျွန်တော်တို့လွန်ခဲ့တဲ့6လကိုပြန်ရှင်ကြည့်မယ်လွန်ခဲ့တဲ့6လကအခြေအနေနဲ့ဒီကနေ့အခြေအနေပြန်ပြီးတော့နှိုင်းရှင်ကြည့်မယ်ဆိုရင်ကိုဇော်ထက်တို့အနေနဲ့ရောဟလာပြန်မုံငွေပဲကျွန်တော်ခေါင်းစဉ်တက်ပြီးပြောပြရစီခုနကတော့အခွန်လို့ကိုဇော်ထက်ကတော့ပြောပါတယ်လက်ရှိအခြေအနေကလွန်ခဲ့တဲ့6လကနဲ့နှိုင်းရှင်ရင်ပိုတိုးတက်လာသလားဒီတိုင်းပဲလားလျှော့သွားလားဘယ်လိုရှိလဲကိုဇော်ထက်လွန်ခဲ့တဲ့6လအစရင်တော့ကျွန်တော်တို့ကဒီသောသောပြောခဲ့လို့ပေါ့ကျွန်တော်တို့ပလဲနယ်တုံးမှာအခွန်ပေါ့အခွန်နဲ့အစပြီးတော့လဲပတ်လိုက်တာဆိုတော့ဟိုဘာပဲပြောပြောပြပြဝဝမဟုတ်ပေမဲ့ပေါ့နော်ဟိုထိုက်တန်ကလောက်ကလေးတော့ကျွန်တော်တို့တိုက်ခိုက်ရေးအဖွဲ့တွေရောပြည်မြို့နယ်ပညာရေးအဖွဲ့ရောကျန်းမာရေးအဖွဲ့တွေရောတော့ထိုက်တန်ကလောက်ကလေးပေါ့နော်ဘာမှမရတာစာရင်ထိုက်တန်ကလောက်ကလေးတော့ကျွန်တော်တို့အခွန်စနစ်နဲ့တော့လွန်ခဲ့တဲ့6လကစာရင်တော့ဟိုဆောင်ရွက်ပေးနိုင်တယ်ပေါ့နော်တခြားဒီပြည်တွင်းပြည်ပအလူရှင်နေအနေနဲ့ကတော့ပြီးခဲ့တဲ့6လကစာရင်တော့သူတို့လည်းရမုံငွေရှာပူရတာခက်ခဲလာတာတွေရှိပါတယ်ဒါလွန်ခဲ့တဲ့6လစာရင်တော့အခုမှတော့ဒါနေပါလာတယ်ပေါ့နော်ဆိုတော့ကိုဇော်ထဲအခွန်ဆိုတဲ့အခါကျတော့ကိုဇော်ထဲရဲ့မဲဆန္ဒနယ်မှာရှိတဲ့လူလူကရောကိုဇော်ထဲတို့ကောက်တဲ့အခွန်ကိုပေးနိုင်တဲ့ရတ္တိရေးအနေဒါရှိကြရလားဗျပေးနိုင်တဲ့အနေအထားဆိုကျွန်တော်တို့ကကိုဒေတာနဲ့လိုက်လျောညီချင်းနဲ့ပေးနိုင်မဲ့ခွန်နှုံးမဲ့ဒါကတော့တတ်မှတ်မှာပေါ့ပေးနိုင်တဲ့အခွန်နှုံးပေါ့သူတို့ဟိုဒီဟာသူတို့
အခွန်မပေးလေအဲဘာပဲပြောပြောလူမဖြစ်မနေလူကလူနေရတာလူနေရမှာရှိတယ်ရှိတယ်ဆိုတော့ကျွန်တော်တို့အခွန်စနစ်နဲ့ဒါတော်လိုင်းရင်အင်အားစုတွေအတွက်ဒါရတဲ့နီးနဲ့ကိုဆောင်ရွက်တဲ့လုပ်ငန်းတွေကနေပြီးတော့တရားဝင် NUG အစိုးရကိုအခွန်ဆောင်တဲ့အကြောင်းတော့ကျွန်တော်တို့ရှင်းပြတာပေါ့ဆိုတော့ကိုဇော်ထဲမဲဆန္ဒနယ်မြေမှာရှိတဲ့လူတွေကဒီလိုအခွန်တတ်မှတ်ပြီးတော့ကောက်ခံတာကိုလိုလိုလားလားကြည်ကြည်ဖြူဖြူနဲ့ပါဝင်ကြတာလားကိုဇော်ထက်တို့အနေနဲ့ကဖိအားတစုံတရာပေးရတာမျိုးရှိလားဖိအားပေးရတာတော့မရှိဘူးဗျလောလောဆယ်တော့ကျွန်တော်တို့အခွန်စနစ်ကဒီလမ်းအသုံးပြုကပေါ့နော်လမ်းအသုံးပြုကတစ်ခုတည်းနဲ့ကောက်ခံတာဟုတ်ကောက်ခံတာဆိုတော့ပေးကြတဲ့ဒီဟိုပါပေါ့လုပ်ငန်းရှင်တွေပေါ့နော်ဖိတွားလုပ်ငန်းရှင်တွေကလည်းကျင်းတတ်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအခွန်ဒီပလဲနယ်အသွန်ဖြတ်တန်းနဲ့ဂိတ်တကိတ်ကဒီအခွန်ကောက်လိုက်ပြီခြလံပေးလိုက်ပြီဆိုရင်ပလဲနယ်အသွန်အခြားဂိတ်တွေအားလုံးကဒါလုံးဝကောက်ခွန်မရှိတော့ဒီလိုအခွန်စနစ်တကျကျွန်တော်တို့မကြီးကြပ်နိုင်ခင်တုန်းကအဲတို့တမျှဂိတ်တိုင်းကိုဒီလုပ်ငန်းရှင်တွေကုန်သွယ်လုပ်ငန်းရှင်တွေအားလုံးကပေးနေရတော့တို့တို့အတွက်မနည်းဘူးကုန်ကြငွေရများတယ်ဒီဟာကိုကျွန်တော်တို့ကစနစ်တကျလုပ်လိုက်တော့ပလဲနယ်အသွန်မှာခြလံပါလာပြီဒီနေ့အတွက်ဂိတ်တကိတ်ကနေဖြတ်တန်းပေးလိုက်ပြီးခြလံပေးလိုက်ပြီးဆိုရင်ကျန်တဲ့ဂိတ်တွေကလုံးဝတောင်းခွင့်မရှိတော့သူတို့အတွက်လည်းအဆင်ပြေတယ်နောက်တစ်ခုကဒီကျွန်တော်တို့ရတဲ့ငွေကလည်းစနစ်တကျအကျိုးရှိတဲ့နေရာမှာတခြားတုံးနိုင်မှာဟုတ်ကဲ့ဆိုတော့အဲ့ဒီလိုမျိုးစနစ်တကျလုံနိုင်တဲ့အခြေအနေကအခုဘယ်လောက်ကြာပြီလဲဒါအခုကျွန်တော်တို့အော်တိုဘာဒီအော်တိုဘာလာရောပါမှကျွန်တော်တို့လေးလမြောက်ပဲရှိပါတယ်ဟောတိတ်မကြသေးဘူးเนาะတကယ်ကြာတော့ဟုတ်ကဲ့ပါဗျာဆိုတော့အဲ့ဒီစိတ်ဒုံကတော့အဲ့လိုမျိုးဟိုတခါထက်ပို့ပြီးတော့ပေးနေကြရတာတို့နောက်ရမုံငွေကလည်းပဲပြန့်ကျဲပြီးတော့စနစ်တကျစုစည်းတာမျိုးစနစ်တကျဖြန့်ဝေတာမျိုးမလုပ်နိုင်တာတို့အဲ့လိုတွေကြုံခဲ့ရတာပေါ့ဟုတ်ကဲ့ဗျအဲ့ဒါအဓိကကြုံရတာဗျဟိုတွေးတဲ့အဖွဲ့တိုင်းကဟိုတတ်မှတ်ချက်လို့မရှိဘူးတချို့အဖွဲ့တွေကဒီကားတစ်စီးတွေးရင်ဟိုမှာ1000တောင်းချင်တောင်းတယ်2000တောင်းချင်တောင်းတယ်5000တောင်းတဲ့အဖွဲ့လည်းရှိတယ်ပေါ့အဓိကိတ်က2000တောင်းပြီမဲ့ဟိုဘက်ကိတ်ကလည်း3000ဖြစ်ချင်ဖြစ်တာပေါ့ပုံသဏ္ဍာန်မျိုးစုံနဲ့အဖွဲ့အစည်းတွေကတောင်းနေကြတော့ဒီအပေါ်မှာကျွန်တော်တို့ကကျွန်တော်ဆိုပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်ဆိုတော့ဒါလုပ်ငန်းရှင်တွေရောခီးတွားပြည်သူတွေရောဒါအချင်းချင်းတိုင်တာပေါ့နော်အချင်းချင်းတိုင်နေဒီအရေးအပေါ်မှာကျွန်တော်တို့ကရေရှိမှပြည်သူတွေကတော်လိုင်းအင်အားစုပေါ့စိတ်ပြတ်သွားနိုင်တယ်ပေါ့တုံးတက်ပြီးတော့ကျွန်တော်တို့ကပလဲနယ်အသွင်းမှာရှိတဲ့လက်နက်ကင်အင်အားစုတွေကိုကျွန်တော်တို့ကသုံးလနီးပါးလောက်ကြားတယ်အချင်းချင်းစည်းဝေးခေါ်တယ်ရှင်းပြတယ်ပေါ့နော်ဒီလိုလုပ်လို့မရတော့ဘူးဟိုဒီတိုင်းဆက်ပွားနေဒီသူတွေကတော်လန်ရေးအင်အားစုတွေပေါ်မှာညှို့ညင်းလာနိုင်တယ်အဲ့တော့ဒီတော်လန်ရေးအင်အားစုဘက်ကလည်းငွေလိုအပ်တာမှန်တယ်ငွေလိုအပ်တာမှန်ပေမဲ့လိုချင်လောက်တော့ရမှာမဟုတ်ဘူးအခွန်စနစ်နဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပြည်သူ့ကာကွယ်ရေးအဖွဲ့နဲ့ပူးပေါင်းပြီးတော့အခွန်စနစ်နဲ့တခြားကောက်ပေးမယ်ကောက်ပေးတဲ့ရလာတဲ့ငွေပေါ်မှာတိုက်ခိုက်ရေးအင်အားစု40ရာခိုင်နှုန်းခွဲပေးမယ်ဒါမျိုးတွေပေါ့ကျွန်တော်တို့အချင်းချင်းသူတို့ကိုနားလဲအောင်ရှင်းပြတဲ့အခါမှာဒါနောက်ဆုံးအဆင့်တော့ဒါအပြည့်အဝမဟုတ်ပြီလေ။ဒါ90ရာခိုင်နှုန်းလောက်တော့အောင်မြင်သွားတာ။ဟုတ်ကဲ့တော့တော်တော်လုတ်ခဲ့ရမှာပေါ့နော်ကျွန်တော်ခံမှန်းကြည့်ကြတော့ဆိုတော့ကိုလန်းသူရေဆိုတော့ကိုလန်းသူတို့အနေနဲ့ကဒီမေကွန်းကကိုဇော်ထဲအနေနဲ့ဆိုရင်တော့ဖြည့်ပြီးသလိုဖြစ်သွားပါပြီ။ဆိုတော့ကိုလန်းသူတို့အနေနဲ့ကအဓိကရံပုံငွေအရင်အမြင့်ကကိုလန်းသူတို့အတွက်ဘယ်ကလာပါသလဲ။လူလူတက်တက်လားဒါမှမဟုတ်တခြားရံပုံငွေအရင်မြင့်တွေလားပြောလို့ရသလောက်ပြောပြပါဒါဒီနေရာမှာအဲ့တော့ကျွန်တော်ဒီမေကွန်းကိုမေးတဲ့နေရာမှာလုံကြုံရေးပိုင်းအရာပြုတ်ဝက်ထားမဲ့ကိစ္စတွေမပြောပါနဲ့မလို့အဖူးလို့ကိုလန်းသူတို့တမှတ်တဲ့အရာတွေမပြောပါနဲ့ကျွန်တော်နိုင်ပြီးမေးပါဘူးဒါပေမဲ့အကြံပြင်းအပြင်အဓိကရမုံငွေကိုဘယ်လိုရနိုင်တယ်လဲအရင်မြစ်ကဗာလဲအဲ့ဒါလေးပြောလို့ရသလောက်ပြောပြပါခင်ဗျဟိုအရင်မြစ်ကကျွန်တော်ကတော့သုံးခုရှိပါတယ်ပေါ့နော်ပထမဆုံးအရင်မြစ်ကတော့ဒီဒီပိုက်ရောက်ကျွန်တော်တို့တဲ့ဒီတငယ်ချင်းတွေကျွန်တော်ရဲ့ချစ်ခင်ရတဲ့တငယ်ချင်းတွေကဒါပထမကျွန်တော်ရပါဒုတိယရင်းမြစ်ကတော့ကျွန်တော်လူထုပါဒီဒေသအသီးသီးမှာရှိတဲ့လူထုစီစီကနေကျွန်တော်တို့ရရှိတာဖြစ်ပါတယ်။နောက်တတိယရင်းမြစ်ကတော့ဒီတော်လန်ရေးအင်အားစုတွေအထက်ရံမုံငွေရှာကြံပြီးနေတဲ့ fundraising ကြီးလေအင်အားစုတွေရှင်နေရတယ်ဆိုဒီအရင်းမြစ်၃ခုကနေရတယ်ကျွန်တော်ပြောလို့ပါတယ်ခင်ဗျာ။ဟုတ်ကဲ့လက်ရှိနေထားအပြင်ဆိုရင်အဲ့ဒီအရင်းအမြစ်၃ခုမှာဘယ်အရင်းမြစ်ကအဓိကရနေရလို့ပြောလို့ရပါသလားကိုလန်းသူ။လက်ရှိအဲ့ဒီတုံးကမှာတော့ကျွန်တော်တို့ရနေတဲ့အရင်မြစ်ကမိတ်ဆွေတငယ်ချင်းတွေစီကဒီအထိုက်လျောက်ရေအဓိကတော့ကျွန်တော်လူလူပါကျွန်တော်နေရနေရကျွန်တော်တို့ဒီ
လှုပ်ရှားမှုတွေကိုအဲဒီကျွန်တော်တနေရာနေတန်ဖိုးကွန်ကြီးလို့တဲ့ဒီဒေတာရင်းဒီပြည်တွင်းလူထုရဲ့ကျွန်တော်တို့တွေကအဓိကရတာဖြစ်တယ်ပေါ့နော်ဒီခုနပြောတဲ့ဒီမရောက်ကတော့ကျွန်တော်မိတ်ဆွေတင်ငယ်ချင်းအလဲချင်းစီရပဲရတာဖြစ်တယ်ပေါ့ဒီခုန variety တင်းလို့ကတော့ခုနတို့မှာဒီအကန့်တက်တွေရောဒီတို့ရဲ့ဒီအစုဖွဲ့နဲ့လောက်ရတဲ့အပိုင်းမှာရှိတာကတော့ပုံမှန်လို့မဟုတ်ပါဘူးတို့ဒီတက်နိုင်တဲ့ခါမှာစိတ်ဆက်ပြီးတော့ကွန်ကြီးနာမျိုးပဲဖြစ်ပါတယ်အဲ့လိုမျိုးကျွန်တော်အဓိကတော့ဒီအပြည့်ရဲလူတို့နဲ့ဒီပါရောက်နေတဲ့မိတ်ဆွေတင်ငယ်ချင်းတွေစီကအထူးကကျွန်တော်တို့ရရှိတာဖြစ်ပါရဲ့ခင်ဗျာ။ Okay ဒီ fundraising team ပေါ့လေ fundraising team ဆိုတဲ့အခါကျတော့ရမုံငွေရှာပေးတဲ့တခြားအဖွဲ့အစည်းတွေပေါ့နော်ပြည်ရင်းပြည်ပကျွန်တော်အများပြတော့ပြည်ပနိုင်ငံအသီးသီးမှာလုပ်နေကြတဲ့အဖွဲ့တွေလို့ကျွန်တော်နားလဲပါတယ်။ဆိုတော့ဒီအဲ့လိုမျိုးရမုံငွေရှာပေးသူလူပုဂ္ဂိုလ်အဖွဲ့အစည်းအသီးသီးကကိုလန်းသူတို့အတွေ့ဆိုကြပါစို့ရင်းမပင်စလင်းကြီးခိုင်ကျေးရွာဘောင်းဆုံတပိတ်ကော်မတီအတွက်ဒီကျေးရွာဘောင်းဆုံမှာတပိတ်မှာပါဝင်နေကြသူတွေအတွက်ဆိုပြီးတော့တီးခြားလုပ်ပြီးတာလား။ဒါမှမဟုတ်ရင်သူတို့စုပေါင်းပြီးလုပ်တဲ့ထဲကနေပြီးတော့ကိုလွန်းသူတို့ကိုမျှပေးတာလားဘယ်လိုလုပ်ပေးတာလဲဟုတ်ကဲ့ခင်ဗျာဟိုဒီလိုပြဟိုအဲသူတို့စုပေါင်းပြီးလုပ်တဲ့ထဲကအဲသူတို့ဒီဒီအစုအဖွဲ့အစည်းထဲမှာသူတို့ပါပေါ့နော်သူတို့အဖွဲ့အစည်းထဲမှာဒီအတွက်ဟိုလူဒီစီဝင်ခံပြီးတော့မှရတယ်ဟာကိုစပန်းကိုကျန်တာရှိတယ်ဒီမှာလဲကျွန်တော်တို့ကဒီအဘိတ်ကော်မတီအတွက်ဆိုတာထက်ကျွန်တော်တို့ကလှုပ်ရှားနေတယ်ကျွန်တော်တို့အစ်ချောင်းကူညီတာဆောင်းနေအခါလှုပ်တာပြည်သင်းတွေတော့ကူညီတာစီရီယယ်ဆပ်ပอร์ตတွေလှုပ်တာအဲ့စတားတွေပေါ့နော်အဲ့ဒီအခန်းကဏ္ဍတွေပဲသူတို့ကုညီတဲ့အခန်းကဏ္ဍကိုကျွန်တော်တို့ကဟိုကုညီပေးပါဆောင်ရွက်ပေးပါနောက်ပြီးကျွန်တော်တို့မှလည်းဒီသက်ဆိုင်ရာဒီစုလုပ်နေတဲ့ဒီ social media မှာကျွန်တော်တို့ဒီ platform လေးတွေရှိပါနော်အဲ့ platform လေးတွေကျွန်တော်တို့ကသူတို့ကိုကျွန်တော်တို့ platform လေးကို link လေးတွေပေးရဲပေါ့အဲ့မှာကျွန်တော်တို့ဒီ debate committee လို့လောက်ရှားမှုအတွက်အီးတန်ကုညီတာ intern တွေပါပြီးတော့မှခုနကကျွန်တော်တို့ဒီမိဘတဲ့ဒီ session စတဲ့အခါအပြင်တော့ CDN support ဒီလိုမျိုးပေါ့ဒါတွေရှိတယ်ပြီးရင်နောက်တစ်ချက်ကတော့ဒီဟိုပေါ့ဟိုလည်းလည်းတော်လည်းအင်အားစုတွေအတွက်ကျွန်တော်တို့ဒီဟိုချိဆက်ပေးရင်လိုချက်ပေးပါဆိုရအခြေအနေလေးတွေကျွန်တော်ဒါလေးတော့ရှိပါတယ်ဒီ big company ဒီတာအတွက်ဒီကောင်းစင်းနဲ့လာတော့နေပါဟုတ်ဆိုတော့ကိုဇော်ထက်ရေမြို့သား new ဆိုရ NUG ကိုဇော်ထက်တို့ကပါဖဆိုတဲ့ခါကျတော့ပါဖကလက်ရှိမှာမြို့သား new ဆိုရ NUG ရဲ့ PDA ဌာနလက်အောက်မှာရှိတာဟုတ်လားဟုတ်ပါတယ်ဗျာဆိုတော့အဲ့ PDA စီကနေပြီးတော့ရောကိုဇော်ထက်တို့ရမုံငွေရလားဗျာအဲရမုံငွေအခုဒီအနာငွေပေါ့အော်တိုဘာလာထဲမှာပဲဒါရတယ်ပေါ့နော်ဟုတ်ရတယ်ဆိုတာကဒီသူတို့လွှဲပေးတာကတော့ဒီ268ဒိန်းပေါ့နော်268ဒိန်းဒီလာဆက်တော့ထားပါခင်ဗျရပါတယ်ကျွန်တော်ရတယ်ဆိုတာကတော့ရတယ်ဆိုတာကကျွန်တော်တို့ဒီပြည်သူအုပ်ချုပ်ရေးအဖွဲ့တွေအတွက်အသုံးစိတ်တော့မဟုတ်ဘူးဗျဟုတ်ကဲ့ခင်ဗျဟိုသူတို့ညွှန်ကြားထားတဲ့မူတွေရှိတယ်အဲဒါတွေဒါတွေလောက်ရမယ်ဒီဟာတွေအတွက်ဒီငွေသုံးပါပေါ့နော်အဲ့တော့လုံကြုံရေးအခြေအနေကဘာတွေလုပ်တယ်ဆိုတော့ဟုတ်ကဲ့ရတယ်ပြောပါနဲ့ဆိုတော့ကိုလန်းသူတို့ရော NGC ကဘယ်နှငွေရတာရှိလားဟုတ်ကျွန်တော်တို့ကဒီပေါ့နော်ဒီလူလူလိတ်အတွက်ဆိုတော့မရပါဘူးဒီခုနကလူသားဆာနာနဲ့ကျွန်တော်ချိန်ဆက်ပြီးတဲ့ဆိုတော့ဒီပေးရတယ်ဒီကလည်းသူဒီစစ်စင်တွေကိုကျွန်တော်တို့ဒီကျင်းပြတာရှိခဲ့နော်သူတို့တအားသေးပေါ့နော်ဟိုဒီအကုန်တော့မဟုတ်ပဲတအားသေးပြန်လဲဒီတံခိုးကူညီတာရောကျွန်တော်တို့ဟိုကျန်ပါရန်ကာဟိုရပါတယ်ဒီမှာတော့ကျွန်တော်ဖောင်နေပါတယ်နဲ့ကျွန်တော်တင်ပြရတဲ့အခြေအနေကြီးစဉ်းစားရတဲ့အချက်လက်တွေကျွန်တော်တင်ပြရရှိပါတယ်ဟုတ်ကျွန်တော်တစ်ဆက်တည်းမေးလိုက်မယ်ကိုလန်းသူကိုပဲပြီးတော့မှကျွန်တော်ဒီမေးခွန်းကိုစောထက်ပြန်ပေးမယ်ကျွန်တော်အခုမေးခွန်းကအဖြေအများကြီးရှိနိုင်ပါတယ်ကျွန်တော်တို့ရတဲ့အချိန်အတွင်းမှာပဲတစ်ခုနှစ်ခုလောက်ကျွန်တော်တို့အကောင်ဆုံးစဉ်းစားထားတာလေးကျွန်တော်ပြောပြပေးပါကျွန်တော်သိချင်တာကဟလာတော်လိုင်းကြီးကိုစောထက်တို့ကိုလန်းသူတို့ကိုဘလာတို့လုံနေကြတဲ့ကျွန်တော်တို့အများကြီးပါဝင်နေကြတဲ့လူတော်လိုင်းအောင်မြင်ဖို့အတွက်ရန်မုံငွေကတိတ်အရေးကြီးတယ်ဆိုတာဒါအလုံးသိထားပါတယ်ဆိုတော့ကိုလန်းသူရန်ကုန်ငွေတိတက်ဒီပိုရဖို့အတွက်ဘာလို့တင့်နေလို့ကိုလောင်သူအကြံပေးခြင်းတယ်အကောင်းဆုံးတစ်ခုအရင်ပြောပါကျွန်တော်တို့ရန်ကုန်ငွေအဓိကဘာလို့တင့်တယ်လဲဆိုရင်ကျွန်တော်ကအဓိကပို့ပြီးတော့အာခဲတဲ့အခြေအနေကြောမှလည်းလက်ခံနေအဲ့မှာလူထုရဲ့ပူပေါင်းပါဝင်မှုပေါ့နော်လူထုရဲ့ဒီပေါ်မှာတကယ်ကိုတော်လိုင်းအောင်နိုင်ဖို့တော့ဘယ်လိုဆက်ပြီးတော့ပါဝင်မလဲဥမာကျွန်တော်ပြောချင်တာကဗျာတကယ်အခြေခံလူသားတွေမှာကျွန်တော်လူထုတိုက်ပွဲတွေမှာကျွန်တော်ရငက်ချွတ်လို့ရမှာကိုဗလာကကိုဗလာတို့ရန်ကုန်ငွေအခြေအနေအခုဘယ်လိုရှိလဲကောင်းလားမကောင်းရကုလားကျွန်တော်တို့ဒီကုလားလိုင်းရမကောင်းကောင်းတဲ့အချိန်မှာကုလားဝင်တာပြောလိုက်ကျွန်တော်ပြောတာကြားရတယ်ဆိုရင်ကုလားတို့လက်ရှိရမုံငွေအချိန်တွေကိုပြောနေတယ်လို့ပြောလိုက်ပါကိုဇော်ထက်အကြံတစ်ခုပေးပါလက်ရှိရမုံငွေပို့ပြီးတော့ရလာဖို့အတွက်ဘယ်လိုအကြံပေးခြင်းလဲကိုဇော်ထက်ဘာလုပ်သင့်တယ်လို့အကြံပေးခြင်းလဲအဲကျွန်တော်အမြင်ကတော့ဒီရမုံငွေဆိုတာကဒီတော်လန်ရေးမပြီးမချင်းပေါ့တော်လိုင်းအောင်မြင်မှုပန်းနိုင်မရောက်မချင်းအငြင်းတန်းလိုအပ်နေမှာလိုအပ်နေမှာဆိုတော့ဒီပြည်သူရောဒီထောက်ပို့အဖွဲ့တွေရောကဟိုပုံမှန်ဒီဟာရှာရတာသူတို့လည်းပြင်ပန်းလာတယ်ပြင်ပန်းလာတယ်ဆိုတော့ကျွန်တော်အမြင်ကတော့ဒီကျွန်တော်တို့ဒီ NUG အစိုးရရဲ့ဒ
ီစိုးမိုးနေမြေတွေမှာအုတ်ချုပ်ရေးရန်နေရာစနစ်တကျဖော်နိုင်ဖို့လိုတယ်ဒီလိုအုတ်ချုပ်ရေးရန်နေရာစနစ်တကျဖော်နိုင်လို့ရှင်ကျွန်တော်တို့ကအခွန်စနစ်ဆိုတာစီးစင်းလာမှာပဲโอเคကိုဗလာလက်ရှိရမုံငွေချင်းနေခုနတိတ်မကောင်းဘူးလို့ပြောတယ်ကိုဗလာရမုံငွေတိုးရဖို့ဘာလုပ်သင့်တယ်လို့ကိုဗလာအကြံပေးချင်လဲအာကျွန်တော်တို့အနေနဲ့တော့အဲ့ဒီအခွန်ဆိုတဲ့ကဏ္ဍတွေကဟိုမြို့နယ်လုံးဆိုင်ရာအနေနဲ့လောက်ပြီးတော့ဒီကာကွယ်ရေးအတွက်ထောက်ပံ့ပေးမယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေမယ်ပေါ့နော်အပြည့်လူတွေကလည်းပင်ပန်းလာတာမှန်တယ်ကျွန်တော်တို့ဘက်ကလည်းဒီစစ်စစ်ပြီးတော့အသုံးချတယ်နော်စစ်စစ်ပြီးတော့ဘယ်ကြီးလာတဲ့ရမုံငွေပေါ်မှာလုံးတာတော့တုံးမယ်โอเคကိုဗလာလိုင်းရလည်းတော်တော်ဆိုးတယ်ကျွန်တော်တို့လည်းအချိန်ကနည်းနည်းလေးကျော်သွားပြီဖြစ်တဲ့ဆိုတဲ့အခါကျတော့အားလုံးကိုပဲကျွန်တော်အားနာပါတယ်ကိုဗလာလည်းအားကျုံမှန်တဲ့ဝင်ပြီးတော့ဟလာရတက်လိုက်ဆင်းလိုက်တဲ့ကိုလှုပ်ပေးရတာကျွန်တော်တော်တော်ပဲစိတ်လည်းမကောင်းပါဘူးအားလည်းနာပါတယ်ကျွန်တော်ဒီမှာပဲရက်လိုက်ပြစီအဓိကတော့အချိန်ကျော်သွားလည်းပဲကျွန်တော်တို့တွေ့နေတဲ့မှာပါသွားမှာမဟုတ်ပဲဖြတ်ခမ်းမှာဆိုတဲ့အခါကျတော့ဒီမှာပဲကျွန်တော်ရက်လိုက်ပြစီနော်ပုံဝင်ဆွေးနွေးပြကြတယ်ကိုစော်ထဲကိုလွမ်းသူကိုဗလာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နော်ဘေးဂရုစိုက်ကြပါခင်ဗျာမင်းမပြေပြေပြေတက်များခင်ဗျာကျွန်တော်အခုဆွေးနွေးသွားတာကတော့တော်လိုင်းနဲ့ရံမုံငွေဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။ဘာလို့ဆွေးနွေးသွားကြတဲ့ကိုဗလာကူဇော်ထက်ကိုလန်းသူတို့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။တီးရှုအားပေးကြတဲ့မင်းမပြေပြေတက်တွေအားလုံးနဲ့မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်။ရံသူမျိုး၅ပါးရံအထူးသဖြင့်လက်ရှိမတရားအာဏာရယူထားသူများရဲ့ရံကနေပြီးတော့ကင်းဝေးကြပါစေ။ရွှေပြည်မြမမှာအမြန်ဆုံးငြိမ်းချမ်းရေးရပါစေလို့ဆုတောင်းပါရစေ။နောက်အစီအစဉ်တွေမှာပြန်ဆောင်ကြပါမယ်ခင်ဗျာ။ကျွန်တော်ကြော်ကြော်သိမ်းပါ။